ကျွန်တော်ကနောက်လာထဲမှာတော့အဲမီနီကွန်ဆတ်ဆိုတော့ပြင်မဲ့လဲ exclusive show ပုံစံမျိုးပဲပေါ့နော်အဲကိုအဲကျွန်တော်ရဲ့တခြင်းအစ်စ်လဲထွက်တာဆိုတော့အဲ့တခြင်းနေနဲ့ also ဖြောပြေမယ်ပေါ့နော်အဲ့လိုမျိုးတော့စဉ်းစားထားတယ်ဆိုတော့ပရိသတ်ကြီးအားလုံးလဲကျွန်တော်ဖိတ်ခေါ်ပါတယ်လို့နေရာကတော့ရန်ကုန်ဘာမှလို့တော့စဉ်းစားထားတယ်ဟုတ်လူတိုင်းလဲလာလို့ပျော်မယ်ပေါ့နော်အဲ episode view တွေကောင်းကောင်းကြည့်ပြီးတော့မှအဲကျွန်တော်နေတွေအခုလိုပုံစံမှာပဲ show ပုံစံဒါပြီးလို့ရှင်ဆိုသူတို့ကျွန်တော်နေနည်းနည်းလေးရှိနေမယ်တခြင်းနေနားထောင်မယ်ပေါ့နော်ဟုတ်အဲကျွန်တော်စဉ်းစားထားတာတော့တခြင်းအေးအေးလေးတွေကကျွန်တော်နားထောင်ရအဆင်ပြေမယ်ပေါ့နော်သူတို့တောင်းရင်နဲ့အချိုကြီးပဲဖြစ်ဘာပဲဖြစ်ပေါ့တောင်းရင်နဲ့စားရင်နဲ့အေးစင်နားထောင်လို့ရမယ်တခြင်းမျိုးဒါပြီးလို့ရှင်ဆိုကျွန်တော်ကိုယ်တိုင်သူတို့နဲ့ join ပြီးတော့မှအတူတူပျော်ပျော်ပါးပါးပျော်လို့ရကောင်းမဲ့တခြင်းမျိုးတွေတော့စဉ်းစားထားတယ်ကြာအင်းကတော့ကျွန်တော်တို့စဉ်းစားထားတာတော့ဟိုရာလောက်ရှိမယ်15 20အလောက်ပတ်ဝန်းကျင်ပေါ့အခုတော့ကျွန်တော်ဘယ်လောက်ထိကျိုးတော့မစဉ်းစားမိသေးဘူးကျွန်တော်အချိန်တိုင်းအပ်တယ်ဆိုတော့တယောက်နှစ်ယောက်ကိုလည်းခေါ်မယ်ပေါ့နော်ခေါ်ပြီးတော့မှဆိုသူတို့နဲ့ share ရမှာဆိုကျွန်တော်ဘယ်နှပုတ်ဆိုဖြစ်မယ်သူတို့ဘယ်နှပုတ်ပြေးမယ်ဆိုတော့မသေးချာသေးဘူးပြအဲရှိတယ်ဗျအခုကကျတော့ဒီနောက် September လကုန်နောက်ဖြစ်မှာဆိုတော့လေအခုပြန်နေတော့ကျွန်တော်နည်းကျွန်တော်တို့ season ပြီးထားတယ်အဲပြီးဆိုကျွန်တော်အဲ့ fan ထဲနေပါပဲကျွန်တော်တို့ဥဆောင်ပေးတဲ့သူတွေလည်းရှိရယ်ပေါ့နော်အဲဆိုကျွန်တော်ဘာလိုလဲဘာလိုလဲကျွန်တော်ပြင်ဆင်ထားမယ့်အပိုင်းတွေသူတို့ပြောပြပေးရယ်ပေါ့နော်အဲဆိုကျွန်တော်လည်းတခြင်းနေပြင်ထားပေးရယ်အဲလိုမျိုးကိုပြည်သက်တွေဘယ်လိုမျိုးခြားပြချင်လဲဆိုတော့တခြင်းပုံစံလေးရွေးထားဖြစ်တယ်